ကျွန်တော်ကတော့ဖေးသုံးရပဲဒီပါပါဒီเจ้าကိုထားရတဲ့အเจ้าကတော့ဟိုသူတို့ရဲ့ကလေးတွေရဲ့ဘုံစာပေါ်သွားရလာရတဲ့အစီအပါလေးကျိုးပို့တဲ့အစီအပါလေးနောက်ဆရာဆရာမတွေလည်းအရင်တော့ပေါ့ပါလေနောက်ပြီးတော့လေသူဒီเจ้าမှာဟိုမြန်မာဆရာမတွေရှိတဲ့အเจ้าကလေးတွေလည်းမြန်မာစာလို့လည်းတင်လို့ရပါလေအရင်အရင်ပဲအရင်ကိုတဘောကြပါလေနောက်တစ်ခုကသူများเจ้าနေမှာတူတာတစ်ခုကတော့ဒီเจ้าကတော့စင်ဘူးမြတ